ကတဲ့နာဒါအနေနဲ့ရရတိုင်းတိုင်းပြည်ပြည်ကနေပြီးတော့ပေးဖို့လူတိုင်းကြတယ်ကမုန်းမင်တွေဖြစ်ပါတယ်ဝယ်ထားတာတပည့်မှမပါပါဘူးเนาะတို့ကမုန်းတွေဆိုရင်ရှားပါကမုန်းလေးတွေတောင်ရှိပါမင်္ဂလာစွာကြောက်ရွံ့ပြီးဖြစ်ပါတယ်ခင်ဗျာကျွန်တော်အတွက်ကတော့ဟီးရိုပါပဲဗောနော်ကျွန်တော်တို့ကျွန်တော်အတွက်တင်မဟုတ်ပါဘူးဆရာကြီးမင်းသိန်းကကျွန်တော်တို့ဆရာကြီးမင်းသိန်းကတပည့်အားလုံးအတွက်ဆိုရင်တော့ဒါသူရဲ့ကောင်းပါပဲအဲစာပေဘက်မှာပဲဖြစ်ဖြစ်ဘေးရင်လောကမှာပဲဖြစ်ဖြစ်ကျွန်တော်တို့အဘမင်းသိန်းကတပည့်တွေရတော့ကျွန်တော်တို့ရဲ့အဘသည်ကျွန်တော်တို့အတွက်စံနမူနာယူစရာအကောင်းဆုံးပြောရင်တော့ဟီးရိုတယောက်ပါပဲလာပါဗျာဟုတ်မင်္ဂလာပါဟုတ်ကဲ့ပါဒီနေ့ကတော့မော်ပြီးကိုလုံးကွင်းမှတ်တိုင်နာပါဗောနော်ပိနေကုန်းတဲ့ရွာလေးမှာကျွန်တော်တို့ဗာမင်းသိန်းကောက်ဥထိပ်ပန်းဆင်ပြီးတော့ဗောနော်ဗာဆရာကြီးမင်းသိန်းကောက်ဒီပယ်ရင်းတွေစုပေါင်းပြီးတော့ပြုတ်လုတဲ့ဒါအယူတော်မင်္ဂလာခြံဖွင့်ပွဲလေးဖြစ်ပါတယ်အချိန်ယူရတာတော့အနည်းဆုံး9နှစ်လောက်အချိန်ယူရတာဗောအဓိကတော့ဒါလုပ်ဖို့ဆိုရင်ကျွန်တော်တို့မဖြစ်မနေလိုတာတော့ငွေအားလိုတယ်နောက်တစ်ခုကလူအားလိုတယ်ဗောနော်အဲ့လိုအားတွေကိုအများကြီး9နှစ်လောက်အချိန်ယူတယ်အဓိကကတော့9နှစ်ကတော့ကြိုတင်ပြီးတော့အချိန်ယူတယ်အဓိကကတော့2နှစ်တိတိလောက်ကျွန်တော်ပြင်ဆင်ရတာပေါ့ပြင်ဆင်ရတဲ့အခါကျတော့အဓိကပြင်ဆင်ရတာတော့အဋိဌံအားတွေပေါ့နော်ကျွန်တော်ပြီးခဲ့တဲ့2နှစ်လောက်ကနေစပြီးတော့အဲတာဂေတာဝိုင်းတရားရှိတောင်ဖရားရဲ့မြောက်ဖက်မုတ်မှာရှိတဲ့ဟော်ကန်ကဟော်ကန်ဘေးရင်ဟောတဲ့အလုပ်တွေအားလုံးကိုနားလိုက်တာပေါ့နားပြီးတဲ့အခါကျတော့အဋိဌံခကြီးတွေထွက်တယ်နော်တက်နိုင်ငံလုံးမှာရှိတဲ့ဖရားတရားရှိသူကိုပတ်ပြီးတော့ဒီအဘမင်းသိန်းခါရဲ့အယူတော်မင်္ဂလာခြံကြီးအောင်မြင်စေဖို့အောင်မြင်စွာစတင်နိုင်ဖို့အတွက်ဖရာတရားနဲ့ရှိသူမှာအဋိဌံသွားပြီးပတ်ဝင်ရတာပေါ့ဝင်ပြီးတော့ဖရာတရားရှိသူရဲ့အောင်မြင်တွေကိုလည်းယူလာတယ်အဓိကတော့အဘမင်းသိန်းခါထားခဲ့တဲ့အောင်မြင်တွေနဲ့ကျွန်တော်တို့ဒီအယူတော်မင်္ဂလာခြံအဲ့ဒီအယူတော်မင်္ဂလာခြံထဲမှာဒီဂမုံအဋိဌံအောင်မြင်စွာကိုကျွန်တော်တည်ဆောက်တာပါအဲ့တော့ဒီနေ့ကတော့ဒါစတင်တဲ့နေ့လို့ပြောရမှာဖြစ်ပါတယ်ဆရာဒီခြံအောင်မြင်ဖြစ်ဘယ်လိုသတ်မှတ်ဖြစ်တာလဲအဓိကအောင်မြေဖြစ်တတ်မှတ်တဲ့ရည်ရွယ်ချက်ကတော့ကျွန်တော်တို့ရဲ့ကျေးဇူးရှင်ဖြစ်တဲ့ဆရာကြီးမင်းသိန်းခါပေါ့နော်အဘမင်းသိန်းခါရှိတဲ့ကာလတုန်းကဒီနေ့စဉ်အဘမင်းသိန်းခါကြီးကိုလူတွေယာနဲ့ချီပြီးတော့လာကြတာပေါ့နော်အဓိကဆရာကြီးမင်းသိန်းခါနာမည်ကြီးတယ်ဘယ်လိုနာမည်ကြီးလဲဆိုတော့ဆရာကြီးမင်းသိန်းခါရရာဆွမ်းတယ်လို့နာမည်ကြီးတယ်အဲ့တော့ဆရာကြီးမင်းသိန်းခါကြီးကိုအနေနဲ့ရရအမျိုးမျိုးရွာရွာနေပြီးတော့ကျွန်တော်တို့ရရာယူဖို့အတွက်ဒုက္ခအခက်အခဲကြုံတဲ့ခုနှစ်ရက်သားသမီးတွေကလာရောက်ကြတာပေါ့လာရောက်ကြတဲ့အခါကျတော့အဘမင်းသိန်းကပြန်ခေါ်ပြီးတော့သူ့ရဲ့ဂမုံအဋိဌံအောင်မြေမှာသူကရရရာတွေခြေပေးတယ်ခြေပေးတဲ့အခါကျတော့ခုနှစ်ရက်သားသမီးတွေရဲ့ဒုက္ခအခက်အခဲတွေကိုရရရာခြေပေးတဲ့အခါမှာကျွန်တော်တို့ရဲ့အဘမင်းသိန်းကပတ်စံတပြားတစ်ချက်မှမယူငွေကြေးတောင်းခံခြင်းမရှိဘူးနော်ထမင်းနဲ့ကြွေးတယ်လက်ဖက်လည်းတိုက်တယ်နေစရာလည်းပေးတယ်ညာညာနေလည်းလက်ခံတယ်ပြီးတော့မှအခမဲ့ရရရာခြေပေးခဲ့တဲ့ဂမုံအဋိဌံအောင်မြေဆိုတာကျွန်တော်တို့အဘမင်းသိန်းကလုပ်ခဲ့တာပေါ့နော်အဲ့တော့ကျွန်တော်တို့ကလည်းအဘမင်းသိန်းကဥထိပ်ထားပြီးတော့ဒီမှာအဘမင်းသိန်းခါရဲ့မူကတိုင်းဆက်လက်ပြီးတော့သွားမဲ့အောင်မြေလေးတစ်ခုဒီကမုန်းဒိဋ္ဌံအောင်မြေကိုတိဆောက်တာဖြစ်ပါတယ်အဓိကတော့ဒုက္ခအခက်အခဲကြုံတဲ့ခုနှစ်ရက်သားသမီးတွေကိုအခါချင်းငွေတပြားတစ်ချက်မှမယူဘဲနဲ့ပေါ့နော်မေတ္တာတက်တဲ့စေတနာတက်တဲ့နဲ့ထမင်းကျွေးလက်ဖက်တိုက်ပြီးတော့ကျွန်တော်တို့ရဲ့အဘမင်းသိန်းခါရဲ့မူကတိုင်းရရရတွေဆက်လက်ပြီးတော့ပြုတ်လို့ပြေးသွားမှာဖြစ်ပါတယ်။အဓိကတော့ကျွန်တော်တို့ရဲ့အဘမင်းသိန်းခါရဲ့တပည့်တွေကအများကြီးပဲပေါ့နော်။အဘမင်းသိန်းခါတပည့်တွေကတပည့်ရင်းတွေရောသင်တန်းစင်းတပည့်တွေရောဆိုရင်တော်တော်များပါ။သူကအမျိုးမျိုးရော်ရော်အနေနဲ့ရရရတွေမှာပြန့်နှံ့နေတာပေါ့။ပြန့်နှံ့ပြီးတဲ့အခါကျတော့သူတို့ကိုမျိုးကိုရွာကိုရက်ကွဲအတီးတီးမှာအောင်မြင်တဲ့ဗေဒင်ဆရာကြီးတွေအောင်မြင်တဲ့ဗေဒင်ဆရာမကြီးတွေဖြစ်နေတာပေါ့။အဲ့တော့အဘမင်းသိန်းခါရှေ့တင်ကာလတုန်းကလည်းပဲအဘမင်းသိန်းခါဒီကျွန်တော်တို့ပညာသင်ပေးခဲ့တယ်ထမင်းလည်းကျွေးတယ်လက်ဖိတ်လည်းတိုက်တယ်နေစရာလည်းပေးတယ်ပြီးရင်သူ့ရဲ့ပညာရတ်တွေကိုကျွန်တော်တို့သင်တန်းပေးခဲ့တယ်ကျွန်တော်တို့ကဘာမင်းသိန်းကနေအတူတူ6နှစ်လောက်နေခဲ့တယ်တခြားတခြားသောဆရာသမားတွေလည်းဘာမင်းသိန်းကကြီးမှာအဲ့လိုပညာတွေလာသင်ကြတာပေါ့သင်ကြတဲ့အခါကျတော့အဲ့လိုမျိုးရွာအနှံ့မှာပြန့်နှံ့နေတဲ့အဘမင်းသိန်းကရဲ့တပည့်တွေပြန်ပြီးတော့စုစည်းမယ်စုစည်းမယ်ပေါ့နော်ပူပေါင်းမယ်ပြီးလို့ရှိရင်ကျွန်တော်တို့အဘမင်းသိန်းကသင်ကြားပေးခဲ့တဲ့ပညာရတ်တွေဂမ်ဘီရာပညာရတ်တွေနောက်ကျွန်တော်တို့လေ့လာထားတဲ့
ပညာရတွေကိုအချင်းချင်းပြောကြမယ်ဆိုကြမယ်တိုင်ပင်ကြမယ်ပညာရတွေကိုနှီးနှောဖလှယ်ကြမယ်ပြီးလို့ချင်းဘေးရင်ဝါသနာပါတဲ့ဂံဗီရကိုဝါသနာပါတဲ့နောက်မျိုးဆက်တစ်ပေါ့နော်နောက်ခုနှစ်ရသားသမီးဘသူပဲဖြစ်ဖြစ်ဒီချမ်းမှာလာပြီးတော့ဘေးရင်တင်လို့ရအောင်ကျွန်တော်စူးစမ်းมาဖြစ်ပါတယ်အဲ့တော့ဘေးရင်သင်ဖို့အတွက်ကျွန်တော်တရားဥပဒေအားနဲ့တော့လုံးဝမရပါဘူးအဓိကတော့အဘာမင်းသင်္ကတပည့်တွေစုပေါင်းပြီးတော့ဒီပညာဒါနဘေးရင်သင်တန်းတွေဖွင့်လှစ်ဖို့အစီအစဉ်တွေရှိပါတယ်ဘေးရင်ဝါသနာပါတဲ့နောက်မျိုးဆက်တစ်တွေဘသူပဲဖြစ်ဖြစ်ဘယ်ဘာသာဝင်မဆိုပေါ့နော်ကျွန်တော်တို့ပြန်လဲပြီးတော့မျှဝေပေးသွားဖို့ရှိတယ်နောက်အဘာမင်းသင်္ကနဲ့ပတ်သက်တဲ့မှတ်တမ်းတွေမှတ်စုတွေအမှတ်တရပစ္စည်းတွေကိုလည်းအဘာမင်းသင်္ကရုပ်ထုထူမယ်ပြီးရင်အဘာမင်းသင်္ကရဲ့ပြတိုက်ပြန်အဘာမင်းသင်္ကစာကြည့်တိုက်အဲ့တော့တစုံတစ်ယောက်သောသူကဘေးရင်နဲ့ပတ်သက်ပြီးတော့လေ့လာခြင်းနဲ့စာပေတွေဖတ်ရှုခြင်းနဲ့ဆိုရင်တဏှာထဲမှာဖတ်လို့ရအောင်တဏှာထဲမှာလေ့လာလို့ရအောင်တဏှာထဲမှာမှတ်စုမှတ်တမ်းတွေထုတ်လို့ရအောင်ကျွန်တော်တို့ဒီဘေးရင်နဲ့ပတ်သက်တဲ့စာအုပ်စာပေတွေကျမ်းစာအုပ်တွေပေပရဘိုက်တရားစာစုဆောင်ထားတာတွေရှိပါတယ်အဲ့ဒါတွေနဲ့မင်းသင်္ကစာကြည့်တိုက်ဆိုပြီးတော့ထူထောင်ပါမယ်ဟုတ်ရှိတယ်ဆရာရှိပါတယ်ရှိတယ်ဆိုတာအဓိကတော့ကျွန်တော်တို့ရှေ့တုန်းကဝိဇ္ဇာတွေကကြတော့လှေထဲမှာထည့်ပြီးတော့ထမင်းဟင်းတွေချက်တယ်ချက်ပြီးတော့ခုနှစ်ရသားသမီးတွေကိုကျွေးတာပေါ့နော်အဲ့တော့အဲ့ဒါဝိဇ္ဇာဝါပြောတက်လို့ပြောတာပေါ့အဲ့တော့ခုနှစ်ရသားသမီးတွေအားလှေထဲကထမင်းဟင်းကိုစားသုံးတဲ့အခါအစာရည်သာပေါ်ကျွယ်သွားတယ်လို့ဒါရှေ့လူကြီးသူမတွေကဆိုတော့အဘမင်းသင်္ကကလည်းပဲသူကြည်လာတဲ့လူတွေကိုလှေထမင်းလှေဟင်းဆိုပြီးတော့ကျွေးတယ်မနှောမရလဖေးတွေပါတိုက်တယ်အဲ့တော့ကျွန်တော်လည်းအခုတွန်တေးတို့ဒလာတို့ဘက်မှာလှေတသီးရှာထားပါတယ်ရလို့ချင်းဒီကိုရောက်ရှိလာကြတဲ့ခုနှစ်ရသားသမီးတွေကိုအဘာမင်းသင်္ကရဲ့အဲမူအတိုင်းပေါ့နော်အဲထမင်းတွေလည်းကျွေးမယ်မနှောမရလဖေးတွေလည်းတိုက်မယ်ပြီးရင်ကြာနေပြီကြာနေပြီလို့လည်းအော်မယ်နော်အဲ့တော့ကြာနေပြီကြာနေပြီဆိုတော့အဘာမင်းသင်္ကချံကိုရောက်ဘူးတဲ့လူတိုင်းကကြားဘူးတယ်ပေါ့နော်ဘာကြောင့်ကြာနေပြီလဲလို့တပည့်တွေကိုမောင်းတာလဲဆိုရင်မြန်ဖို့အတွက်ပါပဲကျွန်တော်တို့ဘဝမှာအောင်မြင်ခြင်းနဲ့ကြီးပွားခြင်းနဲ့ချမ်းသာခြင်းနဲ့တိုးတက်ခြင်းနဲ့ဆိုရင်မြန်မြန်စဉ်းစားရမယ်မြန်ဆုံးဖြတ်ရမယ်တွေ့ဝင်နေဖို့အချိန်မရှိပါဘူးနော်ရောင်းလို့ဘာမင်းသင်္ကသူ့ရဲ့တပည့်တွေကိုလောကကြီးမှာတွေ့ဝင်မနေအောင်ငေးမောမနေအောင်စဉ်းစားနေမနေအောင်ငိုင်းငူမနေအောင်နော်ကြာနေပြီကြာနေပြီကြာနေပြီဆိုအမြဲတမ်းတစ်ချိန်လုံးအော်တာပါအော်တဲ့အခါကျွန်တော်တို့ကလည်းဟိုတောကလည်းမရှိဘူးဒုက္ခလည်းမရှိဘူးခေါင်းထဲမှာဘာမှမရှိဘူးဘာမင်းသင်္ကခိုင်းတဲ့အတိုင်းကျွန်တော်တို့မြန်ဆန်ဆန်စဉ်းစားပြစ်တယ်မြန်ဆန်ဆန်ဆုံးဖြတ်ပြစ်တယ်လောက်ကန်ပြစ်တယ်အဲ့တော့အနေနဲ့ရမှာပြတ်နေတဲ့ဒါအဘာမင်းသင်္ကရဲ့တပည့်တွေအဘာမင်းသင်္ကကိုချစ်တဲ့စာဖတ်ပရိသတ်တွေအဘာမင်းသင်္ကကိုလေးစားကြတဲ့ဘေးရင်ပရိသတ်တွေလည်းကြာနေပြီကြာနေပြီကြာနေပြီလို့ဆိုရင်သူတို့သိပါတယ်နော်ကျွန်တော်အတွက်ကတော့ဟီးရိုးပါပဲပေါ့နော်ကျွန်တော်တို့ကျွန်တော်အတွက်တည်းမဟုတ်ပါဘူးဆရာကြီးမင်းသင်္ကကျွန်တော်တို့ဆရာကြီးမင်းသင်္ကရဲ့တပည့်အားလုံးအတွက်ဆိုရင်တော့ဒါသူရဲ့ကောင်းပါပဲသူရဲ့ကောင်းပါပဲကျွန်တော်ဟီးရိုးဖြစ်ပါတယ်အင်မတန်မှလေးစားစရာရိုးသေးစရာအတူယူစရာပြောရင်တော့မိတ္တူကူးစရာအကောင်ဆုံးတခြားလူကိုရှာစရာမလိုပါဘူးဆရာကြီးမင်းသင်္ကတပည့်တွေဘသူ့ကိုအတူယူမှာလဲဘသူ့ကိုအားကြမှာလဲဘသူ့ကိုလေးစားမှာလဲဘသူ့ပုံစံအတိုင်းသွားမှာလဲဆိုရင်တခြားရွေးချယ်စရာမလိုတကယ်လူတွေဆိုရင်တော့ရွေးချယ်စရာလိုက်ရှာရင်ရှာနေအောင်ပါနော်အဲစာပေဘက်မှာပဲဖြစ်ဖြစ်ဘေးရင်လောကမှာပဲဖြစ်ဖြစ်ကျွန်တော်တို့အဘာမင်းသင်္ကတပည့်တွေကတော့ကျွန်တော်တို့ရဲ့အဘသည်ကျွန်တော်တို့အတွက်စံနမူနာယူစရာအကောင်ဆုံးကျွန်တော်ဟီးရိုးတယောက်ပါအနုပညာရှင်တွေထဲမှာလည်းအများကြီးတော့ရှိပါတယ်ပေါ့နော်နာမည်တွေတော့မပြောတော့ပါဘူးပေါ့သူတို့တွေလည်းပဲလာကြတယ်လာတဲ့အခါကျတော့အဘာမင်းသင်္ကရဲ့မူဝါဒအတိုင်းပေါ့အဘာမင်းသင်္ကပြုလုပ်ပေးခဲ့တဲ့ရည်ရည်အတွေအတိုင်းသူတို့ကံတွေပွင့်အောင်လက်တွေပွင့်အောင်အစိုးအညံ့တွေကင်းအောင်ကံနှိမ့်နာတွေမဖြစ်အောင်ကျွန်တော်တို့အဘာမင်းသင်္ကရဲ့မူအတိုင်းပဲရည်ရည်အတွေပြုလုပ်ပေးတာပေါ့တခြားကျွန်တော်တို့မှာတီးတန့်တီးထွင်စရာဖန်တီးစရာတော့မလိုပါဘူးဆရာကြီးမင်းသင်္ကပြည့်ပြည့်စုံစုံပညာရည်တွေနဲ့ပတ်သက်ထားခဲ့ပြီးသားဖြစ်ပါတယ်အဲ့ဒီအတိုင်းပဲကျွန်တော်တို့သူတို့ဆက်လက်ပြီးတော့ပြုလုပ်ပေးပါတယ်နေရာကတော့ကျွန်တော်တို့ဒီထောက်ကျန့်အကျော်ပေါ့နော်မော်ဘီအဝင်တိုးဂိတ်ရှိပါတယ်အဲ့ဒီတိုးဂိတ်မှာကိုလုံကွင်းဆိုတဲ့မှတ်တမ်းရှိတယ်အဲ့ဒီကိုလုံကွင်းမှတ်တမ်းရနေပြီးတော့ကျွန်တော်ဝင်လာလို့ရှိရင်ပိန်နယ်ကုန်းဆိုတဲ့ရွာလေးရှိပါတယ်အဲ့ဒီပိန်နယ်ကုန်းရွာမှာအယူတော်မင်္ဂလာချမ်းတည်ရှိပါတယ်အနေနဲ့ရကကြည့်ရှုနေကြတယ်အဘာမင်းသင်္ကကိုချစ်ခင်ကြတယ်လေးစားကြတယ်သတိရကြတဲ့အောင်းမေးကြတဲ့ဘာမင်းသင်္ကာရဲ့တပည့်ဆရာဆရာမတွေဘာမင်းသင်္ကာရဲ့စာဖတ်ပရိသတ်တွေဘာမင်းသင်္ကာရဲ့ဘေးရင်ပရိသတ်တွေအားလုံးကိုဒီနေရာနေပြီးတော့နော်ကိုကြီးကျမ်းမာခြင်းစိတ်ချမ်းသာခြင်းနဲ့ပြည့်စုံပါစေလို့ဆုတောင်းမြတ်တာပို့သပေးပါတယ်ကျွန်တော်ရဲ့အယူတော်မင်္ဂလာချမ်းဦးလည်းပဲ
ဘေးရင်ကိစ္စရေရာကိစ္စမဟုတ်ဖ ೇನೆ လည်းပဲလာပြီးတော့လေပတ်လို့ရပါတယ်လို့ဖိတ်မှန်တကားပြုလိုက်ရပါတယ်ဗျာကျေးဇူးပါ